ရွာထဲကအရွယ်ရောက်ပြီးတဲ့မိန်းကလေးတိုင်းဟာနတ်ဖျားနဲ့လက်ထပ်ဖို့ဂူထဲကိုအပို့ခံကြရတယ်။ဒါပေမဲ့ထူးဆန်းတာကဂူထဲမဝင်ခင်မှာမိန်းကလေးတိုင်းကိုလူကြီးသူမတွေကစစ်ဆေးရတယ်လို့မျက်လုံးတွေကိုလည်းပူဝါနဲ့စီးနှောင်ထားရတယ်ပို့ပြီးထူးဆန်းတာကနတ်ဖျားနဲ့လက်ထပ်ပြီးတဲ့မိန်းကလေးတွေထဲမှာအသက်ရှင်ကျန်ရစ်သူအလွန်နေပါတာပဲသူတို့ကနေမွေးလာတဲ့ကလေးတွေဆိုရင်လည်းအားရင်ကြီးနဲ့လွန်းလို့6လထပ်ပို့ပြီးအသက်မရှင်ကြဘူး။ဒါကြောင့်နတ်ဖျားကဇနီးအစ်စ်ရွေးချယ်တိုင်းတမီမိန်းကလေးရှိတဲ့မိသားစုတွေဟာရွာကနေထွက်ပြဒေးကြဆံမြဲပဲဒါပေမဲ့ကျမကတော့အားလုံးနဲ့ဆန့်ကျင်ဘက်ကိုရွေးချယ်ပြီးနတ်ဖျားရဲ့ဇနီးလောင်းအဖြစ်ကိုယ့်ဘာသာကိုစည်ရင်းပေးခဲ့တယ်ကျမရဲ့ဆုံးဖြတ်ချက်ကိုရွာလူကြီးကိုပြောပြတဲ့အခါသူကချက်ချင်းချင်းနဲ့အကြောင်းရင်းကတော့ပြီးခဲ့တဲ့နှစ်ကပဲကျမရဲ့အမဖြစ်သူသွားခဲ့ပြီးပြီဖြစ်လို့ဒီနှစ်ကကျမအလက်မဟုတ်သေးလို့ပဲဒါပေမဲ့ကျမကအရှုံးမပေးပဲကျမမှာတာသမီထုံးကားနိုင်တဲ့ထူးခြားတဲ့ခန္ဓာကိုယ်ရှိတယ်ကျမသာရွေးချယ်ခံရရင်နတ်ဖျားရဲ့ရင်သွေးကိုမွေးဖွားပေးနိုင်ပြီးရွာအတွက်ကောင်ကြီးတွေယူဆောင်လာပေးမှာပါလို့လိန်ညာပြောဆိုခဲ့တဲ့ဒါကိုကြားတော့မှရွာလူကြီးကသဘောတူပြီးချွင်းချက်အနေနဲ့ခွင့်ပြုပေးလိုက်တယ်ကျမနတ်ဖျားနဲ့လက်ထပ်ချင်ရတဲ့အစ်စ်မှန်ကြောင်းရင်းကတော့ပြီးခဲ့တဲ့နှစ်ကဂူထဲဝင်သွားပြီးပြန်မလာတော့တဲ့အမဖြစ်သူကြောင့်ပဲအဲ့ဒီဂူရဲ့လျှို့ဝှက်ချက်ကိုဖော်ထုတ်ဖို့ကျမဒီစွန်စားခန်းကိုရွေးချယ်ခဲ့တာပါနောက်တစ်နေ့မှာတော့ကျမရဲ့မိထွေးကနတ်ဖျားနဲ့ပေါင်းတင်ဆက်ဆံရမယ့်နီလန်းတွေကိုလာရောက်မှကြားတဲ့တဆင့်ချင်းစီကိုလွဲချော်လို့မရကြောင်းလွဲချော်ရင်အသက်အန္တရာယ်ရှိကြောင်းသူကအလေးနဲ့တတိပေးတယ်ဒါပေမဲ့သူမမျောလင့်ထားတာကကျမကလုံးဝမကြောက်ရွံ့တာပဲကျမကဆရာတယောက်နဲ့တိုင်ပင်ထားပြီးသားဖြစ်ကြောင်းကျမရဲ့ခန္ဓာကိုယ်ကနတ်ဖျားရဲ့ရင်သွေးကိုလွယ်ထားဖို့အကောင်းဆုံးဖြစ်ကြောင်းသူ့ကိုပြန်ပြောလိုက်တယ်မိထွေးဖြစ်သူဟာဝမ်းတာရမယ့်အစားရုတ်တရက်ဆိုသလိုစိတ်ထဲမှာမတင်မကျဖြစ်ပြီးမကောင်းတဲ့နိမိတ်တစ်ခုကိုခံစားလိုက်ရတယ်ဒါပေမဲ့ဂူရဲ့လျှို့ဝှက်ချက်ကနှစ်ပေါင်းများစွာဖုံးကွယ်နေတာဆိုတော့သူလည်းစိတ်ထဲကစိုးရိမ်စိတ်ကိုပြန်ဖိနှိပ်ထားလိုက်အဲ့ဒီနောက်မြေကြီးရဲ့အညစ်အကြေးတွေစင်ကြယ်ပြီးနတ်ဖျားရဲ့မျက်နှာသာရဖို့ကျမကိုရေချိုးပေးပြီးအဝတ်စားလဲပေးတယ်ရေချိုးပြီးနောက်မှာတော့ခန္ဓာကိုယ်ဖွံ့ဖြိုးသူတွေသာနတ်ဖျားကိုလှုပ်ကျွေးနိုင်တာကြောင့်သူများတွေနဲ့စစ်ဆေးခိုင်းပြန်တယ်နောက်တစ်နေ့မှာတော့ကျမဟာရိုးရှင်းတဲ့အဝတ်စားလေးဝတ်ပြီးရွာဦးကျောင်းကိုရောက်လာခဲ့တယ်ကျမရဲ့စင်ကြယ်ပြီးကြော်ရှင်းတဲ့ပုံစံကိုမြင်တော့လူကြီးသူမတွေဟာရမတ်ဇောတွေနဲ့ကြည်နေကြတယ်ရွာလူကြီးကကျမကိုနက်လန်းဆောင်အဝတ်စားတွေချက်ချင်းလဲခိုင်းတယ်လူအများကြီးရှိမှအဝတ်လဲရမယ်ဆိုတော့ကျမအတော်လေးစိတ်ထဲလက်မခံနိုင်ဖြစ်မိတယ်ဒါပေမဲ့မိထွေးကတော့ဒီလူတွေကစစ်ဆေးဖို့လာတာဖြစ်ကြောင်းနတ်ဖျားကိုဝတ်ပြုခြင်းရင်ဒီအဆင့်ကိုကြော်ဖြတ်ရမှာဖြစ်ကြောင်းပြောတယ်အမှန်တရားကိုသိကျင်တာကြောင့်ကျမမှာရွေးချယ်စရာမရှိပဲရုတ်တရုတ်လိုမိထွေးကိုအဝတ်စားတွေချုပ်ခိုင်းလိုက်ရတယ်ဘေးကလူကြီးတွေကဝန်းပလွေတွေလိုစိုက်ကြည့်နေတာကိုမြင်တော့မှဒီကူရဲ့လှုပ်ဝက်ချက်ဟာဒီလူကြီးတွေနဲ့တက်ဆိုင်နေမှန်းကျမချက်ချင်းရိပ်မိလိုက်တယ်စစ်ဆေးမှုပြီးတဲ့နောက်သူတို့ကကျမကိုနက်လန်းဆောင်အဝတ်စားတွေဝတ်ပေးပြီးတောင်ပေါ်ကိုချက်ချင်းတက်ဖို့အမိန့်ပေးတယ်မင်္ဂလာစီတန်းလှည့်လည်ပွဲကခန်းခန်းနာနာပဲတောင်ချေကိုရောက်တဲ့အခါလမ်းကမတ်ဆောက်လုံးလိုခြေကျင်တက်ရတယ်ကျမရဲ့စိတ်ထဲမှာထူးဆန်းတဲ့အငွေအေးတွေကိုခံစားနေရပြီးတောင်ပေါ်တက်နေတော့ကျမကတမင်တကာဟန်ဆောင်လဲကြပြီးလက်ဖွားကိုပုံအောင်လုပ်လိုက်တယ်ရွာလူကြီးကတခုခုထူးဆန်းနေတာကိုရိပ်မိပုံရပြီးကျမရဲ့မျက်လုံးကိုအနီရောင်ပူဝါနဲ့အမြန်စီးလိုက်တယ်ဒါပေမဲ့သူမသိတာကကျမနောက်ကလိုက်လာမဲ့စစ်ကူတွေအတွက်လမ်းကြောင်းအမှတ်သားအဖြစ်သွေးဆက်လေးတွေကိုခြံထားခဲ့တာပါပဲလှုပ်ဝက်ဆန်းပြတဲ့ကူဝကိုရောက်တော့ရွာလူကြီးကကျမကိုတကယ်ပဲဝင်มาလားလို့နောက်ဆုံးတစ်ကြိမ်ထပ်မေးတယ်ကျမကလည်းနတ်ဖျားကအရက်ရှိပြီးချုံမောတယ်လို့ကြားထားတယ်ကျမမစောင့်နိုင်တော့ဘူးလို့ပြန်ဖြေလိုက်တယ်ကျမရဲ့စကားကြောင့်အားလုံးရဲ့တန်တရားတွေပြေပြောက်သွားတယ်ရွာလူကြီးကဒီတာဝန်ကြီးကိုကျမကိုယုံကြည်အနံ့လိုက်ကြောင်းပြောတယ်ကျမလည်းအကောင်းဆုံးကြိုးစားပြီးအသက်ရှင်လျက်ပြအလားပါမယ်နတ်ဖျားရဲ့ရင်သွေးကိုယူပြီးရွာအတွက်ကောင်းချီးဆောင်ခဲ့ပါမယ်လို့ကတိပေးလိုက်တယ်ရွာလူကြီးက